အားလုံးမင်္ဂလာအပေါင်းနဲ့ပြည့်ဝပြီးပျော်ရွှင်ခြင်းကြမ္မာချင်းများပြည့်ဝတဲ့တက်တာရရှိကြပါစေလို့ဆုတောင်းမေတ္တာပို့သပါရစေ။ဒီနေ့ကတော့မေလ22ရက်နေ့2018ခုနှစ်ဖြစ်ပါတယ်။ပြောသွားမယ့်နတ်နေရဝရဲ့အကြောင်းအရာကတော့ဟောဖဏိနဲ့ဖိနဟတ်တို့အကြောင်းဖြစ်ပါတယ်။အဓိကကျမ်းချက်ကိုဓမ္မရာဇဝင်ပထမဆောင်ခန်းကြီး1ငယ်12မှာတွေ့ရပါတယ်။အေလိဣသားတို့သည်ထာဝရဘုရားကိုမသိအဓမ္မလူဖြစ်ကြ၏မိမိရဲ့ကိုယ်ပိုင်အပျော်ပါအတွက်ပေါ့နော်မိမိရဲ့အကျိုးစီးပွားအတွက်ဘာသာရေးကိုခုတုံးလှုပ်ခွင့်ကောင်းယူတတ်တဲ့လူတွေအတွက်အေလိရဲ့သားနှစ်ယောက်ရဲ့ဖြစ်ပျက်ကသင်ခန်းစာပဲဖြစ်ပါတယ်တဲ့နော်ဒီအေလိရဲ့သားနှစ်ယောက်ပေါ့နော်ဟောဖနိနဲ့ဖိနဟတ်တို့ဟာတဲ့သူတို့မုန်တီးယွန်ရှာပွဲအပြစ်တွေကျူးလွန်ခဲ့တယ်တမကျန်းစာထဲမှာဆိုလို့ရှိရင်အပိုင်း၃ပိုင်းခွဲပြီးတော့သူတို့လုတ်ခဲ့တဲ့အလုပ်တွေကိုဖော်ပြထားတာတွေ့ရတယ်။ပထမအပြစ်ကတော့ဗာလဲဆိုရင်သူတို့ကအကျိုးအမြတ်ကိုတတ်မှတ်တယ်တဲ့နော်။ဓမ္မရာဆိုရင်ပထမဆောင်ခန်းကြီး1အငယ်73ကနေ76ကိုဖတ်ရင်ကျမတို့တွေ့ရတယ်။ဒီဝတ်ပြုတဲ့လူတွေလှူတန်းထားတဲ့ပစ္စည်းတွေငွေတွေပေါ့နော်ဒါကိုသူတို့ကဖျားအတွက်မသုံးမင်းနဲ့သူတို့ကိုကြိုးအတွက်ရယူသုံးခဲ့တယ်ဘာသာရေးကိုကိုပိုင်စီးပွားရေးလိုမျိုးလုပ်ခဲ့တယ်တဲ့เนาะဒီလိုဖះရဲ့ငွေကိုယူတာအရန်အပြစ်ကြီးတဲ့အပြင်ကိုတဲ့ဖះရဲ့သားသမီးတွေအတွက်ထိမိလဲစရာဖြစ်ပါတယ်တဲ့ဒုတိယအပြစ်ကတော့ကျမတို့အခန်းငယ်22မှာတွေ့ရတယ်အဲ့ဒါတော့ဘာလဲဆိုရင်တဲ့လိန်ပိုင်းဆိုင်ရာမှာရုံမာမှုတွေလုပ်ခဲ့တယ်တဲ့ဖះရဲ့ဂုဏ်တော်ညှိုးနှွမ်းစေခဲ့တယ်အခန်းငယ်22မှာဘလို့ဖော်ပြထားလဲဆိုရင်ပရိသတ်စီဝေးရတဲတော်တကားနာမှာစီဝေးတော်မိမနှင့်မာရင်ကြောင်းကို၎င်းနဲ့เนาะဒီတန့်ရှင့်ဌာနတော်မှာဆိုလို့ရှိရင်လာပြီးတော့ကုညီမစားတဲ့အမျိုးသမီးလေးတွေရှိတယ်เนาะတန့်ရှင့်လာလောက်တာတို့မတော်ရင်လဲဒီဗိမာန်တော်မှာရှိတဲ့အဝတ်တွေပိတ်တွေကိုလာပြီးတော့ရှော်ပေးတာတို့ပေါ့เนาะအဲ့လိုမျိုးအမျိုးသမီးလေးတွေလာပြီးတော့ကုညီတဲ့အမျိုးသမီးလေးတွေရှိတယ်ဒီအမျိုးသမီးလေးတွေအပေါ်ကိုသူတို့ကအမားကျူးလွန်တယ်ပေါ့နော်အမားကျူးလွန်ပြီးတော့ဒီမတော်ရင်လဲအတင်းအဓမ္မဖြစ်ရင်လဲဖြစ်မှာပေါ့နော်ဆိုတော့ဒီလိုမျိုးကျူးလွန်နေသူတို့ကျူးလွန်တာကလည်းဖြစ်ပုံကဒီတတ်ရှင်နဲ့ဌာနမှာပဲသူတို့ကျူးလွန်တယ်အခုခေတ်ပြောရရင်တော့ဒီဖះเจ้าထဲမှာပဲကျူးလွန်တယ်ပေါ့နော်ဆိုတော့ဒီလိုမျိုးမိမိရဲ့စိတ်အလိုတတ်မဲ့မှုကိုတဲ့ဟိုခွင့်ပြုတယ်လိုက်လျော်လိုက်တဲ့အတွက်ကြောင့်ဒီမယိုးသားမှုတွေရုံမာမှုတွေဖြစ်လာတာပေါ့နော်ဒီလိုမျိုးဖြစ်လာတာအဓိကဝန်နေဆရာကောင်းတာတော့ကျမတို့ဒီဘာသာရေးသမားတွေမှာလဲတွေ့နေရတဲ့အတွက်အရင်မဲ့ဝန်နေဆရာကောင်းပါတယ်တဲ့ဟောဖနိနဲ့ဖိနဟတ်ရဲ့တတ္တယပြစ်မှုတတ္တယပြစ်မှုကတော့ဒါသူတို့ရုံမာမှုတွေရဲ့အနှစ်ချုပ်လို့ပြောရင်လည်းရတယ်တဲ့အဲ့ဒါကိုတော့ဘယ်မှာတွေ့ရလဲဆိုရင်ဓမ္မရာဆိုရင်အခန်းကြီးလေငယ်နှစ်ကနေလေးမှာတွေ့ရတယ်เนาะဓမ္မရာဆိုရင်ပထမဆောင်ခန်းကြီးလေငယ်နှစ်ကနေလေးမှာဣသရေလလူတွေအားတဲ့ဖိလိတိနဲ့စစ်သွားတိုက်တဲ့ခါမှာရှုံးတယ်ရှုံးတဲ့ခါမှာအရန်စိတ်ဓာတ်ကျပြီးတော့သူတို့ကိုကာယပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာမှာပေါ့เนาะအားပေးဖို့လိုနေတယ်အဲ့ခါမှာသူတို့စိတ်ထဲမှာဘလို့ထင်လဲဆိုရင်ဗဒင်ငင်တက်တာကိုငါတို့ဒီစစ်မြေပြင်ယူသွားရင်တော့အရိုစစ်နိုင်လိမ့်မယ်။ဘာဖြစ်လို့ဆိုဗဒင်းညင်တက်တာမှာဖယားရဲ့ဘုံတကူရှိတယ်လို့သူတို့ကယုံကြည်တဲ့အတွက်ပေါ့နော်။ယူသွားခြင်းနဲ့ယူသွားတဲ့အခါမှာသူတို့ကဒီရစ်ပြောဟိတ်တောင်ဝန်ထမ်းဆောင်နေတဲ့ဒီအေလိရဲ့သားနှစ်ယောက်ကိုသူတို့ပြောတဲ့အခါမှာအေလိရဲ့သားနှစ်ယောက်အားရတာပေါ့ယူသွားမယ်ဆိုပြီးတော့သူတို့ယူသွားကြတယ်တဲ့ဒီဖယားရဲ့ဗဒင်းညင်တက်တာကိုစစ်မြေပြင်သူတို့ယူသွားတယ်နော်။ဖယားရဲ့အလိုတော်မကြဘဲနဲ့ဖယားကိုဘာမှမမေးမမြန်းမဲနဲ့သူတို့ကြိုက်တယ်လို့လုပ်ပြီးတော့ယူသွားတဲ့အခါမှာဒါသူတို့ရဲ့အပြစ်ထဲမှာအကြီးဆုံးအပြစ်တစ်ခုဖြစ်ပါတယ်တဲ့နော်သူတို့စိတ်ထဲမှာဘလို့ထင်လဲဆိုတော့ဒီအခုဒီဗိမာန်တော်မှာသူတို့အလုလုတဲ့အတွက်သူတို့စိတ်ကြိုက်ပေါ့နော်ကြိုက်တယ်လို့လုပ်လို့ရတယ်ဆိုတဲ့သဘောနဲ့သူတို့ကဖယားရဲ့တန့်ရှင်းမြင့်ပြတ်တဲ့အရာတွေကိုမယူမသိမလေးမစားလုပ်ခဲ့တယ်ပေါ့နော်ဒီတန့်ရှင်းတဲ့အရာနဲ့လောကအရာတွေကိုသူတို့ကဒန်းတူလောက်ပဲသဘောထားတယ်เนาะသဘောကမယူသေးဘူးပေါ့ဆိုတော့သဘောမျိုးဖြစ်ပါတယ်အခုခေတ်မှာလေတဲ့
ဒီလိုသဘောထားမျိုးကိုနေရတော်တော်များများမှာကျမတို့တွေ့နိုင်တယ်လူတွေတော်တော်များများမှာလည်းအဲ့လိုမျိုးရှိနေတာကိုကျမတို့တွေ့ရပါတယ်တဲ့အချို့လူတွေကဖခင်ရဲ့ထုတ်မြတ်ထားတဲ့အရာတွေနောက်ဘာသာရေးဆိုင်ရာအရာတွေကိုတိတ်ပြီးတော့ဂရုမစိုက်တော့မလေးစားတော့ဘူးเนาะလောကီရေးရာတွေနဲ့ဒန်းတူလောက်ပဲသဘောထားပြီးတော့သူတို့ဟိုဂရုမစိုက်တဲ့သဘောနဲ့နေကြတာတွေ့ရတယ်ဒါကြောင့်ကျမတို့လည်းကိုယ့်ကိုယ်ပြန်ပြီးတော့ဆန်းစစ်ကြပါဟောဖနီနဲ့ဖိနဟတ်လိုပဲကျမတို့ဖြစ်နေသလားတခါတလေဖခင်ကတန်ရှင်းနဲ့မြင့်မြတ်တဲ့အရာတွေပေးတဲ့ခါမှာကျမတို့ကဟိုးအချောင်ရတဲ့သဘောမျိုးနဲ့ဂရုမစိုက်ဘူးเนาะအားအေးဆေးပါငါတို့လှုပ်ချင်းတယ်လို့လှုပ်လို့ရပါတယ်ဆိုတဲ့သဘောမျိုးနဲ့နေနေကြပါသလားကိုယ့်ကိုယ်မေးဖို့ပြန်လဲဆန်းစစ်ဖို့ဒီနေ့နဲ့ရောင်မှုကကျမတို့ကိုတိုက်တွန်းနှိုးဆော်ထားပါတယ်ရောက်စီတိုင်းဖျားရှင်ကောင်းချီးချပေးပါစေခဏလေးဆုတောင်းကြပါစို့အတက်ကောင်းမွန်နိုင်ရှင်တို့မကျေးဇူးရှင်ပါယင်းနေ့နတ်နဲ့ရံဝတ်တဲ့င်းစကားအတွက်လည်းကျေးဇူးတင်ပါ၏။တာမီတို့သည်အပြစ်သားများဖြစ်သည့်အတွက်လည်းကိုရရှင်ကိုမလေးစားမယုံသေးသောအပြစ်မှုများကိုပြုမိတတ်ပါ၏။ကိုရရှင်ဖျားတာမီတို့အပြစ်ကိုခွင့်လွှတ်တော်မူပါ။ကိုရရှင်ကိုအစဉ်မြဲအမြင့်မြတ်ဆုံးနေရာ၌ထားနိုင်သောသူများဖြစ်ဖို့လောကီအရာ၌စိတ်ဆွမ်းလန်းခြင်းမရှိဖို့ရန်ကိုရရှင်ဖျားမာစာပြေသနာတော်မူပါသာမီးရေနေ့တနေ့တာအသက်တာကိုလည်းကိုရရှင်လက်ထက်စက္ကနာမ ayi ကိုရရှင်လမ်းပြပို့ဆောင်ပေးပါမိအကြောင်းတပါရောသားသခင်ခရစ်တော်၏နာမအမိပြုလျက်ယုသိလေးမြတ်စွာဆုတောင်းကြပါသည်ဖခင်အာမင်